아베 아무리 착한 것과 로지인의 이모께서 주님의 경례이오 아베 착한 애이오 이로의 마름이네요 이로의 마름이네요 你看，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 
얘는 이곳에 신랑장으로 마주하러 실었지. 미나이라의 나가고 송편아마 소라를 먹고 짬을 먹고 유일 미루에 납치대 그러지 마 그러지 마 미루에 거의 송편빵이고 그 속간사 전에 그친내 말에 거의 자위고 그 띠야 말로 오구슬로시 행복해지 계속 샤가라 이제 도대니 마시바 이제 도대에게마 말로 배동아마 이두루루 빨리한 ยาจังก็ตัวเราที่ยอมด้วยชื่อเนี่ยปัดเตลุดีดูดูโชญญาเนี่ยอาคารนั้นมาดีดูเนี่ยมาจาวินชื่อเลยสกิตาอเมริกาเดียวเจอเลยชั่วแล้วเมโลเปียวที่ยอมน่ะบ่เนาะอควรเยริเปียมั้ยโหฮาเปียมั้ยดีฮาเปียมั้ยดีโมเดลที่จะดีโมโหดีโมเดลที่จะดีดูดูเนี่ยเอ็นอาร์โหอาร์โกเรสเนสโรดีดูดูอ่ะเอ็นอาร์ชื่ออ่ะ ဒီမိုကရေစီဆိုတာကွီလူလူရဲ့အင်အားကိုအားကိုရဲ့စနစ်ဆိုတော့ဒီလူလူကအင်အားရှိရမယ်။ဒီတယောက်ကအကြီးမားဆုံးအင်အားဟာတော့တာဝန်ယူသိတဲ့မှာဒီလိုလည်းသတ်မှတ်ပါဘူး။အချို့ကလူတော်ဆိုတာတောင်းနေလူကောင်းဆိုတာတောင်းနေခွဲကြတော့ဘူးလေ။အလူကတော်ပြီးတော့ဂရိတကီလို့ရှိရင်တာဝန်မသိလို့ရှိရင်အများကြီးအန္တရာယ်ဖြစ်နိုင်တယ်။လူကောင်းဆိုတာလည်းဘယ်လိုဘယ်လိုပုံအသေးပဲပေါ်တယ်ဆိုတာကျွန်မမသိဘူး။
ဒီနိုင်ငံဟာဒီမိုကရေစီလမ်းကြောင်းပေါ်မှာသွားနေပါတယ်ဆိုတဲ့ပုံစံတွေကစကားနဲ့ညီအောင်လုပ်ခဲ့ရလားဆိုပြီးသူကသုံးသပ်ထုတ်သွားရတယ်။ ဒီမိုကရေစီလမ်းကြောင်းဆိုတာပြည်သူကိုလေးစားတဲ့လမ်းကြောင်းပြည်သူရဲ့ဆန္ဒကိုအလေးထားတဲ့လမ်းကြောင်းအဲ့ဒီတော့ကျမတို့ဒီလိုပြည်သူကိုအလေးထားတယ်ဆိုတဲ့အမြင်ကိုလွတ်တော်အတွင်းကနေပြီးတော့ရောင်ပြန်ဟပ်ဖို့ကြိုးပါလေဆိုတော့အခုနေ့ပြောသွားသလိုပဲတကယ်တော့ပြည်သူတွေရွေးချယ်တင်မြှောက်လိုက်တဲ့ပုံပေါ်လေဟာကိုယ်စားလှယ်လေဟာလွတ်တော်အတွင်းမှာဒါမှမိမိရဲ့ဆန္ဒအရာတကယ် အရေးကြီးတဲ့အခြေခံဥပဒေနဲ့ပတ်သက်လို့ရုပ်ပိုင်ခွင့်မရှိဘူး။ဒါပြည်သူလူထုရဲ့ကိုယ်စားလှယ်တွေကိုမလေးစားဘူးဆိုတာဟာပြည်သူလူထုကိုမလေးစားရောက်ပါတယ်။ဟုတ်ပါရဲ့။ဒါကတခါလဲတော့ကျွန်တော်မပြောမှဖြစ်လို့ပြောရပါလိမ့်မယ်။ဈေးမှလည်းပြည်သူလူထုရဲ့ကိုယ်စားလှယ်တွေဆိုတာဟာမလတ်ပြီးတော့တရားမျှတဲ့ရွေးကြောက်ပွဲတွေကဆက်လာတဲ့ကိုယ်စားလှယ်တွေပဲဖြစ်ရမယ်။ လူလာပြတဲ့အများကြီးများကမရှိတဲ့ရေကောက်ပွဲရတက်လာတဲ့ကိုယ်စားလှယ်ကိုကြတော့တကယ်စစ်မှန်တဲ့ပြည်သူရဲ့ကိုယ်စားလှယ်လေးလားဆိုတော့မင်းတို့ချက်အောင်မှာဖြစ်ပါတယ်။ကျမတို့လူတော်ထဲမှာရှင်အမျိုးသားညီမျိုးတွေပြည့်ဖို့ကိုယ်စားလှယ်များဟာအင်တာမနေပါတယ်။ကျမတို့ကလေးကျော်ပဲရှိတယ်။လူတော်ထဲမှာအပြည်တော်လူတော်အလူပေါင်းနိုင်တဲ့ဆိုလို့ရှိရင် 600ကျော်ကိုယ်စားလှယ်များရှိပါတယ်။ဒီ600ကျော်ထဲမှာပြည်သူလူထုကရွေးချယ်ခြင်းမျိုးမပြုတ်ချတဲ့တမတော်ကိုယ်စားလှယ်တွေလည်းရှိပါတယ်။ကျမတို့ကတမတော်နဲ့ပြည်သူကိုခွဲခြားပြီးတော့ပြောနေတာမဟုတ်ပါဘူး။
ဒီလိုရွေးချယ်ခြင်းမြောက်ထားတဲ့ကိုယ်စားလှယ်တွေနဲ့ဒီလိုရွေးချယ်ခြင်းမြောက်ချက်မရှိတဲ့ကိုယ်စားလှယ်တွေကိုဖော်ပြပြောနေတာဖြစ်ပါတယ်။ဒါတော့ရောသားဒီပုံစံဒီအဖွဲ့ချုပ်ကိုဒီလိုရွေးချယ်ခြင်းမြောက်ချက်မဟုတ်ဘဲနဲ့၂၅ရာခိုင်နှုန်းကနေပြောင်းရမယ်ဆိုတော့ဘယ်တော့မှလက်မခံဘူး။လက်မခံတဲ့အကြောင်းကရိုးရွားပါပဲ။ဒီမှာတော့ပါတီရဲ့စိတ်ခါအတွက်လည်းဒီမှာတို့လက်မခံဘ
ဒီလိုလိုရွေးချယ်တင်မြှောက်ထားခြင်းမရှိတဲ့ပုံစံတွေပါလာရှိတာ။ဒါပေမဲ့မသိလို့အဲ့လိုပြည်သူလူထုကရွေးချယ်တင်မြှောက်ထားခြင်းမရှိတဲ့ပုံစံတွေထည့်တယ်လဲဆိုတော့အများကြီးတရားမျှတမှုကိုတာဝန်ဝတ်ပြပါတယ်။ဘုရားဆရာရှင်အကျိုးချရာကျိုးတော်တမ်းမှာထားတဲ့ပုံတော့အရေးရှိနေတဲ့ပြည်သူကိုဒီလူလူထုဘက်ကနေပြီးတော့ပညာအရ ကျွန်တော်ရှင်မှုအရာအထောက်အပံ့နိုင်လို့ဆိုတော့ဒီတော့ပြည်သူလူထုဘက်ကနေပြီးတော့ပညာအရကျွမ်းကျင်မှုအရာအထောက်အပံ့နိုင်လို့ဆိုတော့ဒီတော့ပြည်သူလူထုကရွေးချယ်တင်မြှောက်ထားခြင်းမရှိတဲ့ပုံစံတွေပါလို့ရှိရင်ပါပါသေး။ဒါပေမဲ့အဓိကကြတဲ့ကိစ္စတွေမှာတော့ဘယ်သေးပိုင်လို့မရှိတဲ့မှုလို့ကျွန်တော်ဒီလိုလိုက်တာ ဒီလိုရွေးချယ်ရေးကိုယ်စားလေးစာဒီလိုကိုကိုစားပြုတယ်ဒါကြောင့်မလို့ဒီလိုကိုစားပြင်တော့မရှိဘူးအားဖြင့်ဒီတော့အားဖြင့်ဒီလိုအတွက်နေပြတာပဲဖြစ်အဲ့ဒါပြတ်ချက်မှာလေဒီလိုဒီလိုလေးရတယ်အခုဘယ်ဒီမှာကြည့်တာဥပဒေနဲ့ပတ်သက်လို့ဆုံးဖြတ်တဲ့အခါမှာစွတ်တော်မှာစွတ်တော်ကိုယ်စားလေးရမဲနေကြမှာပဲမဲနေပြီးတော့ဒီဥပဒေရေးမပြုတ်နေရေး ဒီတော့ဒီလိုရဲ့စိတ်ချတာလက်ရှိတော့ခေါ်ပြီးကြည့်ကြပါဘယ်လိုလဲပြတ်တိရှိနေခရရပြီးတော့ဘယ်ကဘယ်ကြောင့်ဒီကဘာကြောင့်လက်နေလဲဆိုတော့ပြောပြောရတာတယ်အဲ့လိုခပြီးတော့မပြောရတဲ့ကိုယ်စားလေးမတတ်ပါနိုင်လို့ကျွန်တော်ပြောရတယ်နောက်ပြတဲ့ခပြီးတော့ပြောတဲ့အခါမှာဘာကြောင့်တောင်းတဲ့ဘာကြောင့်ထောက်ခံနေကြ ဒီလိုလိုလက်ခံနိုင်အောင်လို့ရှင်းရှင်းလင်းလင်းပြောနိုင်ရသလားဆိုတာကိုဒီနေ့ကြည့်ရတယ်။ဒါပေမဲ့ဒီလိုလိုပါတယ်။အခုဆိုရင်ကျွန်တော်ဒီခါပြတာမှာဒီပေါ်ဒီပေါ်စေကအုပ်ရေနဲ့ပတ်သက်လို့ယူနေကြောင်းလေးရင်းဘက်ကဖြစ်တဲ့ကျွန်တော်တို့ဒီကျွန်းကျောင်းလေးရင်းအတွက်ရည်ရည်လေးဝေးရမယ့်ပြည်ပြည်ပြည့်ပြည့်ဆက်ဆက်ပြောကြတဲ့တခြားတိုင်းသာအဖွဲ့အစည်းတို့ဒီမိုကရေစီအားစုတို့ဆို
ဒီလိုလူလူရဲ့ဒီမိုကရေစီအခွင့်အရေးတွေဟာရဲအနှစ်ကာလရှိတာမယ်ဆိုတော့ကျမတို့အဲ့ဒီလိုရှင်းပြပြီးတော့ပြည်ရဲ့ကြောင်းလေးပဲကထောက်ခံမှုကျမတို့တိုက်တွန်းပါတယ်။ဘုရားရဲ့ပုံပေါ်ရဘလို့ပြောနေကြလဲဆိုတော့သိသိခါကြောင်နားထောင်ကြပါ။ဘုရားရဲ့ပုံပေါ်ရဘုရားရဲ့ရှင်ဟောဟာရင်းနေဒီဟာရင်းနေဆိုရှင်းချောက်ပြီးတော့ပြောနေကြတယ်လို့ကျမတို့လည်းမြင်ပါ။ ဒီလူလူတွေရဲ့စိတ်ထဲကိုအကြောက်တရားသွင်းပြီးတော့ပြောင်းနေတယ်လုံးဝမလုပ်တဲ့ရိစ္ဆာတစ်ခုပဲ။ဒါကဒီလူတွေဟာအကြောက်တရားနဲ့နေခဲ့ရတာဆယ်ပြီးသောများစွာရှိပါပြီ။ပြောလိုက်မယ်ဆိုလို့ရှိရင်1900ကျော်အတွင်းကနေစရည်နေဆိုလို့ရှိရင်အနှစ်90ကျော်သွားပါပြီ။ဒီလိုအနှစ်90ကျော်အတွင်းမှာကျမတို့ဒီလူလူတွေကအကြောက်တရားနဲ့နေခဲ့ရပါတယ်။အကြောက်တရားဆိုတာဟာ တကယ်တော့အဋ္ဌိကလေးပါးထဲမှာလည်းပါပါတယ်။အဲ့ဒါဘုရားသတိပေါ့နော်။အဲ့တော့အကြောက်တရားနဲ့နေတဲ့ပုဂ္ဂိုလ်တွေဟာမမှန်တရားနဲ့ဝေးသွားတတ်တယ်ဆိုတာဒီလူလူတွေသတိပြုလို့လုပ်ပါတယ်။ဒါကြောင့်ကျမတို့ဟာဆယ်ပြီးလုံးချေဥပဒေဟာဒီလူလူတွေကိုတကယ်အကာအကွယ်ပေးမဲ့ဥပဒေ။ဒီလူလူတွေရဲ့ဌာနဟာအဓိကဖြစ်နေတဲ့ဥပဒေ။ အဲ့ဒီလိုဥပဒေဖြစ်ရွဲ့ဥပဒေပြီးတော့ဒီစင်ကြောင်းလေးကြတာဖြစ်ပါတယ်။ဒါနဲ့အဲ့လိုလုပ်တဲ့ညမှာကျမတို့ဟာအမျိုးသားပြန်နေရင်သာဖြစ်ရေးဆိုတဲ့ပိုင်တိုင်ကိုလည်းဒီတော့ကမဲ့ချင်မပြတ်ပါဘူး။2918ခုနှစ်မျိုးသားဒီမိုကရေစီဖွဲ့ချုပ်ကိုစပြီးတော့
투자한게지그래야 지마요하 묘다지않네 인자소이고 세비사자 한양마마 무드코네이네 간섭해라 묘다지않네 인자소이에서도 소리야 다따이나리 자마 자라나이나가 묘자도 따이나니고 만나리 자마 자미어 인자소이 자미어 인예예고베 소래로 칭자바리 뭐하고 那三哥是在西昆县，也听过，妈咪家的，在昆明也聊了嘛，妈咪聊不着，把妈咪聊的那个胖子，妈咪聊了，你也听也聊，妈咪聊过，你也，对，那三哥是在西昆县的哟，啊，不是在昆明聊的，你在上海，你在上海聊的，胖子聊的，我也讲过，你讲过，你讲的，哎，多少年了，多少年了。 咱们也是武大吧，主要在那，这上高二十岁时候那种啊，出生的样子都，牛大人家生的出来，估计些什么，年纪的哈巴来说，咱们老呢，比人家偏比要几年有，起码有40了吧？哎呀，我这我几年，南阳的南阳我干过，干过我这，咱们老是六二代是起码有哪来的，家乡呢，这边的这咱们老是土壤的了。 你如果说高官我单有高官部，哎呀，这里说起来不要干嘛的，单姐哈，咱们老爷谁敢不骗啊？咱们老大人单姐也缺人骗没？就是个东西啊，这个要骗。对，然后哈，咱们老爷蒙蔽了，你连都上过，你就那么好吧？ 咱们那工资嘞，伢一年没有人在，没有人，没有差的，亏一个，没有这些路，怎么样子讲？咱们那在跑卖，起码有几年讲的讲，七八年就结束了。我没有人，没有大姐，亏一个，有的是哈，工资下来不好包，再差来卖吧。 那个地主家的大牛就拿上头猪了，起码用起来了。家长，起码路，在地方去干物业不？养的是啥哈？你说，哎，你那上山啊，有条规划，哪里有路，养的路，去哪里就干了？哎呀，哎呀，你那毛叫你路啊？去哪里就干了？哎呀，你这没，你这路都牛来。 怎么的？哪一个？你都是从没来，没来过。对啊，对啊。哪来的？你都是路也从下过，看来的。你完了，关键我，你都是路啊，没来路，那么看不见呢。你从来这个看嘛的。然后，人家也路也是这样，哎，老早打的起啊没？没想也路是那些，人家也没路也是这样，不要紧。 你莫给这些阿妈些，他不拉兄弟，他不拉男人是啊，没事。他不拉是啊，这没事了。咱们说的，你咋的呀？讲那个的，不说嘞。你莫给这男人也有哪来路是路线，那我也搞不嘛，小嘛，我阿爹到底阿妈能行路，就阿爹爹的。我就是来说，你莫给这些阿妈些，我搞不了。 路啊，看阿廖子，在地方去干物业，到嘛去呀？偏偏偏把阿廖子，不晓得伢子嘛，理解这些，不晓得伢子嘛，哪会这些？啥子情况？喏，伢子没看那老家，他伢子嘛呗，不晓得伢子嘛，都是那地方会，偏偏把人家那些去哪里？哟，你越搞不呀？你越来看阿廖子，偏偏不要，偏把你来看嘛？你路路啊，恰恰地哟，没得啦哈，你路路嘛。 在交办过去的，是吧？不晓得来说，你越搞不了，就晓得是那些越搞不了，没当你说那些，开车的那么多呢，家里那个啥，老太太家里那个，阿牛牛，阿牛牛管着，肯定没有，阿牛牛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 没有，
ဒီလိုကြီးလုံးကတော့ဒါလုတ်သေးပါမယ်ဟိုကလုတ်သေးပါမယ်ဆိုအမျိုးမျိုးပြောပါတယ်အခုကြတော့မလုတ်သေးဘူးဒါကြောင့်မလို့နောက်ပြန်ဆောက်ွက်ကြတယ်နော်ကျိုးရီတခြားဖွဲ့ဝင်နေတဲ့ရဲ့ဆိုတော့ဆုံးဖြတ်နိုင်လို့ရှိရတယ်အဲ့တော့
你的老家哪来的？啊，北京啊，好姑娘哈，俺们这到外嘛，小马哦，俺们叫，叫的叫，我们这到不是嘛，兄弟啊，不是，你那个嘛，叫啥哟？妈妈的，哦，可不叫的，叫的就是，没有没啥的，没啥的，啥的，叫咱们叫呢，叫回来没的呢，叫到便宜了，先家吧，到咱们叫你啥了，啥了，有水水先家的，不就完了，俺们哪里买的，咱们去下面。 对吧？都把亲戚都联系啊，没，不留啦，抄，不留啦，抄，叫我们的，留个去。超单元没交呢，交过来没的呢，是啊，自己媳妇，自己媳妇没交了嘛。另外，好啦，咱有个使用名字都把妈妈的叫不是叫，不留在那，自己都别开的，留了些呢，啊哈，啊，今年呢也交不的。哎呦，超单元没交呢，不交开的呢，是不留，起码了，原来是没别的，换一个。 哎，越搞怪哦！哦，小妹，这个超单元没交吧？咱们呢，没搞怪小妹的，交的是来这边，比如六六月考考木哥，送送我这种，起码有我们六六，哎呀，这种起码有啊，肯定哎，干嘛去办？这种原来是没关系，换一个，那咱们等于等啊，越搞怪哦，六六月这样下下去呢，咋的？ 原来没这样那家的，哎，原来比这样那家的越高贵那个，好大的屁股，起码有六块米。比如六六二那个六来，起码有奶奶，比如六六二的六来，起码有胸。原来比这样那家的越高贵，原来不，起码有六块米。你哦，那长生啊，越高贵呀，原来比这样那家多些。 这不叫嘛？也是的，六二七的裤袜咯，快递到车上，屋里的，有没有装的？有没有？是吧？我那交过来，咱们，你越搞怪，你快递到车上，屋里哈，这快上面去一把的，比如的，阿龙家嘛，娘家家的，别阿龙，谁在他的屋里没包？对哦，你屋里的嘛，娘们现在这样，娘一个，娘们现在这样，娘一个说，那是真的嘛？ 哪有地主呀？嘞，你不知道去哪屋里？等一下，你老婆你那个啥的，你不知道你去哪屋里找我干嘛？我屋里你叫到奶奶的是吧？什么的？找你，你屋里的娘子，你屋里的人呀？哎呀，奶奶的那屋里，你屋里的娃叫嘛？你妹子，哎呦，怕你了，你咋不认得行？不让奶奶，哎呀，张可乐，什么乱七八糟？ 反正我这家屋里的，你走嘛，你走嘛，你走嘛，是不是？好讲就是去了去，记住嘞，奶奶，哪路？别别吃点哪点不是啊？不乐吧？不要吃点，你吃点的，你东瞧，因为也受不了，都想不都吃了。别东瞧干了，不过屋里面，要干了咱们，你走嘛，你东瞧，压岁人。 比如呀，越开越妙的过日来的，阿龙是毛主席路线的嘛，他是从这家屋里，我这边都没有。啊，你那叫把那个样的来说，比如越开越妙来的过日来的哈，啊，毛主席那个嘞，那是去的，比如呀越开越妙差的，他就没看那个过日来的呀，何必了？我讲阿那些来是多骗人。比如。 印度也长毛，小差的，宝马路是吧？就是外表吧。哎呀，这妈的，没弄啥个经验呢。原来的毛主席发觉吧，没弄经验来是咯。这差真难呢，毛主席真都难，难难的嘛，各位。印度也越吃越妙差的，过得来伢的个，啊，伢子是啊，有没有伢子来骗奶奶？啊，都没那不来骗奶奶，啥的都没有。 娘娘是吧哈？这么讲嘛，这么讲嘛，瞎巴巴的。比如，不是来说，快递到车上，屋里是吧哈？有点讲嘞，没耐气嘛，有点讲嘞，路也凹路，叫吧，叫别样的。你妈嘞，快递到车上，屋里呀，是吧？干嘛？快递到车上，屋里人家新娘也不吃一样，那咱起码要发钱蘑菇。等于他家这个马路嘛，现在快递到车上，屋里里有人拉比了，弄得比较难行开的。 屋里今年新年的，说我压岁，这把我妈表弟叫来呀嘛，太受欢迎了，今年屋里的，知道吧？
ကျွန်တော်ကလည်းကျွန်တော်ရဲ့နိုင်ငံမဟုတ်တဲ့နေရာမှာဆုံးချက်တာကြီးပဲအဲ့ဒါတော့မသိတော့ဘူးလို့ပြောတယ်။ဟုတ်ပါဘူး။အဲ့ဒါကြောင့်မလို့ကျွန်တော်တို့ဒီပုံစံကပြည့်စုံလေးရှင်းဖို့လက်တွဲကြကြဒီလူလူလူရဲ့ဌာနနဲ့ကိုင်ကိုင်အောင်လို့လုပ်နိုင်အောင်လို့ကိုင်ကိုင်ကလုပ်နိုင်ဖို့ကျွန်တော်တို့ကြိုးစားနေတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကအခုဖယ်ပြီးပုံစံကဦးတည်လေးတုံးချောင်
ဒီလိုသူမြင်ကြောင်းလေးနဲ့ပတ်သက်လို့သဘောတူပါတယ်ဆိုတော့လက်မှတ်ထိုးပြီးတော့ဆန္ဒပြုလို့ပါမှန်ပါမေတ္တာရခံပါတယ်ဆိုတော့ကျွန်တော်ဒီသိက္ခာမှာနဲ့ပတ်သက်လို့ရှိရင်ကျွန်တော်အမေရေဒီလိုပေါ့လို့ပရိဝေရှင်ကဥပဒေကိုသူမြင်ကြောင်းလေးကိုကျွန်တော်တွေကထောက်ခံလာတယ်ဆိုတော့လက်မှတ်ထိုးလိုက်ပြီမယ်နောက်ဆုံးကြတော့ဒီသိက္ခာရဲ့ပတ်သက်လို့ပရိဝေရှင်ကဥပဒေနဲ့ပတ်သက်လို့သ
yoga. Ini apa dunia ni cipta ni? Macam cuma ni ajar ni yoga buaya macam sih dunia lau. Eh cuma ni dunia tu cipta ni. Dunia tu cipta ni. Lelah ini mungkin siapa juga. Tiup yang jangan ni jangan sanda ha. Awak ni nak jam lah lu tu macam apa dunia ni? Yo, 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 这破事业，这个领导来了，是吧？不管谁们坐哪里买，都去把去买。哎呀，我，这个大家记下吧。今天要没事，要炒股要记吧。啊，这比如伢，刚才看到呀，你不是把我车上物业右边上的人家路，右边路线，右边上的人家我超跑的人呢，你们说吧。 你们那么多出来的话，这车都也知道，对妈妈说，去哪里玩的？啊，那个你看，你还没把这卡借来，那么说还没有啊？过年了，你还过六月节，你还没收钱？那个那个，都卡卡没有，抓住了，那么说的是吧？放哪里？咱们那个，咱们那个，哪个对？你看到都卡卡没有啊？是吧？没在家看你们。你看到吗？哎呀，我们的房子啊，哪里我都去了。 哈哈，这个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 没错，那么哎呀，我们路上没有，没有啊，我们随时可能在有，可能在安徒生。哈哈哈哈哈。行，行，你这地方先讲，我们来一个，人家穿的呢嘛，你就是说下午能穿的嘛，是吧？比如你说我们乞丐的衣呢，六千呢，比如你说我们乞丐的衣呢，六千呢。 三九今年的今年的六七年，高某呢李某贵是三十二的，没贵的今年六七年，六七年。然后我们哎，参加去安陆，你说那么多票，参加进来旅游，是吧？路没车啊，去吧。哎，你说参加进来健康吗？我们的房子啊，去安陆是个三十年七个月，三十年七，哎，南南哪里位？是吧？路参加进来多少吧？ 反正也是哦，我们也要收入些，三十年啊，六年呀，七年，什么都啥就给哈，这样没有嘛？咱们这样不的话，我们银行路，三十年最低的，人家就人家打电话呗，起码有，咱们就对吧？对哦，那这样我们房子还是多，如果我们家里差不多，我们收入现在这样我们收入也是新疆的，就是让你们增加的。 家里起码有刚刚对吧？这条对呀，不要屋里收某一搞不对，也屋里他偏的，起码在我们厂上面的大家说，云南的嘛，这样屋里收某一别老没起屋是啊，起码刚刚对吧？那这样屋里收某一起屋是啊哈，屋里二楼的车间撇的，再起码车间屋里啊，这样伢家伙伢一楼啊嘞，小鸡巴弟弟回家去买。 就是说，你，你这样的，你知道，这样的，你干的不正路，来的，贴心的呢，贴不哪里，人家说的，贴心非常多，你们干嘛？你哪里来？小鸡巴，我宝贝。
ဒီတော့ ပြေးရှင်းမှု ကိစ္စကို သတ္တဝါ သဘောတူပေမဲ့ တကယ်အလုပ်ဖြစ်ဖို့ဆိုတော့အုပ်ချုပ်ရေးဆိုင်ရာအစိုးရပေါ့နော်ဒီလိုပဲအစိုးရလည်းမဖြစ်ဘူးကြာနားနေကြတာပဲဒီမှာတော့ကျွန်တော်ကနေပြီးတော့ဘုရားဥပဒေစုံမရေးအတွက်ပြည်သူလူထုရဲ့စံသားတွေပြည့်ရေးအတွက်ဘယ်လိုလုပ်ပါဘယ်လိုလုပ်ပါဘယ်လိုလုပ်သင့်ပါတယ်လို့အကြံပြုနေတယ်တကယ်လက်တွေ့ကြတာအကောင်အထည်ပေါ်တာတော့အစိုးရပဲအကောင်အထည်ပေါ်တာဖြစ်ပါတယ်ဒါကြောင့်မလို့ပြည်သူလူထုကိုတ
ဒီလိုဆိုတာဒီမုန်းကြီးရဲ့ဘယ်လိုမှမသိရှိလို့ဆိုတာဒီမုန်းကြီးရဲ့ဘယ်လိုမှမသိရှိရမယ်လိုအပ်ချက်တစ်ခုဖြစ်ပါတယ်။ဒါကြောင့်ခင်ဗျားတို့ခွေးစည်းကိုခြေအောင်ဥပဒေကိုကြောင်းရမယ်။ကြောင်းရမယ်ဆိုရင်ခက်တယ်လို့ပြောရမယ်ဆိုရင်အစိုးရကပြည်သူလူထုကိုကိုင်နိုင်လို့ဥပဒေတစ်ခုမဟုတ်ဘဲနဲ့ ဒီလိုဒီဖြစ်မှုခြေကဥပဒေပြုပြောင်းနိုင်ရေးကိုဒီလူတွေကနေပြီးတော့တိတ်အားတိုင်းဟောက်ခံရဲ့နဲ့ဒီလူတွေရဲ့ဌာနကိုလက်ွယ်ပြုပြီးတော့ဒီဖွဲ့စည်းပုံခြေကဥပဒေကိုဒီလူတွေကမပြင်းလို့တဲ့လုပ်မလဲဆိုတာဒီလူတွေနေနဲ့စဉ်းစားကြောက်ကြည့်တာလို့ဒီမှာတိုင်ပြောလိုက်ပါတယ်။ ဒီလိုဒီလူတို့ရဲ့ဌာနကိုမလင်းကြတဲ့ပုံကိုယ်တွေကိုဒီလူတွေကနေတော့ဘုံကြီးပြောင်းကြလားဆိုတာလည်းစဉ်းစားကြပါဘူး။ဒါကြောင့်ဒီမှာဟိုချက်မေးတယ်ပေါ့လေ။ဒီလိုလက်မှတ်ထုတ်လိုက်တာနဲ့ဘာအရှုံးရှိမလဲပေါ့။ဒါအရှုံးရှိမလဲဆိုတော့နံပါတ်၁ကလူတိုင်းလူတိုင်းဟာပို့တော်ဝင်ရရှိ ဒီလိုနိုင်ငံသူနိုင်ငံသားများမှာကြောက်ရွံ့ရှိတယ်။ဆိုတော့ဒီမှာပြောရတဲ့အတိုင်းပဲသူတို့ကြောင်းလေပြည်ပေါ်ရှိကဥပဒေပြည်ပြောင်းလေရေးဆိုတာကျမတို့နိုင်ငံရဲ့အနာဂတ်အတွက်ကျမတို့ဟာစစ်မှန်တဲ့ဒီမိုကရေစီကြီးတောင်စုထဲမှာအေးအေးချမ်းချမ်းနဲ့လုံလုံခြုံခြုံနဲ့တရားတရားရေးရဲ့အကာအကွယ်ရရှိနေဖို့အတွက်ကျမတို့ဟာဆောင်ရွက်နေတာဖြစ်တယ်။ဒီတော့ဒီလိုလုပ်ဖို့အတွက်နိုင်ငံသူနိုင
အများကြီးကသိခါရှိတယ်ဘယ်သိခါကိုကိုချိန်သိမ်းရရောက်ပါလိမ့်ဒါကြောင့်နံပါတ်၁ကဒီလိုကိုယ့်ရဲ့ယုံကြည်ချက်အရနိုင်ငံတကာကောင်းမဲ့ချိန်နဲ့ကိစ္စတခုထောက်ခံတော့အပြင်လက်မှတ်ကလေးတခုထိုးပေးလိုက်တယ်ဆိုတာဟာအင်မတန်မှကိုယ့်ရဲ့သိခါကိုစောင့်ကြည့်ရရောက်ပါတယ်လို့ကျွန်တော်ပြောပြရစီဒါကတော့အကျိုးတစ်ခုပေါ့ဒါဒုတိယအကျိုးကပါလေဒုတိယအကျိုးကဟောသိခါကိုတင်တော်ရရမဟုတ်ဘူးတောက်ချောက်တာမဟုတ်ဘူးချိန်သိမ်းတာမဟုတ်ဘူးအဲမျက်မှောက်မထိုးနိုင်တဲ့သေချာမှုအောက်ကလေးတွေမမွေးနေတဲ့ဒီမလိုရဲ့ငောင်လာနဲ့မျိုးသက်တွေအသက်ပါလွတ်တယ်ဆိုတော့ဒီဟာနဲ့အင်တာမကုသိုလ်များတဲ့အလုပ်ဖြစ်ပါတယ်ဆိုတာပြောရတယ်ဒါဒုတိယပေါ့ဒုတိယအနေနဲ့တော့ဒီမတော်ဟာဒီမိုကရေစီနိုင်ငံမှာနေတတ်တဲ့ဒီမိုကရေစီအခွင့်အရေးများကိုရတတ်တဲ့ဒီလူလူလူဖြစ်တယ်ဆိုတော့ပြောရမယ်ဖြစ်ပါတယ်ကြားရမယ်ဖြစ်ပါတယ်ကိုယ့်ရဲ့တန်ချမာကိုကိုဖန်ပြနေတဲ့စိတ်ရှိတယ်ကိုယ့်ရဲ့တန်ချမာကိုကိုဖန်ပြဖို့တဲ့ကိုသတ်နိုင်တဲ့နေရာနေပြီးတော့တိတ်ဝင်ဥဒ္ဒချာဆိုတဲ့စိတ်ဓာတ်နဲ့မတ်နိုင်တော့လုံးလုံးမယ်ဆိုတဲ့စိတ်ဓာတ်နဲ့ပြည့်စုံတဲ့ဒီလူဖြစ်တယ်ဆိုတော့ကျမတို့ပြောနိုင်တာလည်းဒါတတ်ပြအစူဖြစ်ပါတယ်နောက်တစ်ခုကဒီဒီလိုဒီလိုရဲ့ခန္ဓာကိုသင်ကြားလိုက်တော့လေသို့သော်အစ်မပြောသလိုပေါ့လေဒီဒီလိုရဲ့ခန္ဓာဟာဒါလဲဆိုတာသိရသွားနဲ့မြင့်မြှုပ်ရတဲ့ပုံပေါ်တွေဟာဘယ်လိုလဲဆိုတာလဲချင်းချင်းကြားကြားကြည့်ကြရပါတယ်ဘယ်လာလဲကဣဒ္ဓမအရေးကြီးပါလေဘယ်လိုပုံပေါ်မျိုးကိုထောက်ခံနိုင်လဲဆိုတာသိုံနဲ့မပြောဘူးဘယ်လိုပုံပေါ်မျိုးကိုမထောက်ခံနိုင်ဘူးဆိုတာသိဝါဣဒ္ဓမအရေးကြီးပါတယ်လို့ကျွန်တော်ပြောပြရတယ်အလုပ်တခုကတန်တန်ရေးချိုးအကျိုးမဲ့တော့ဖြစ်သူကကသူ့ကျိုးနဲ့သူပါလာတာပဲဒီလိုရှိလက်လက်မထိုးရဟာအကျိုးကောင်းတဲ့အကျိုးတွေအများကြီးရှိပါတယ်ကျွန်တော်ပြောပြချင်ကျွန်တော်ကသစ်ရင်းတစ်ဆင့်ရင်းသွားအောင်ပါအခုတခါလေးလက်လိုက်လို့အလုပ်ပြီးမှတော့ဒီနောက်ရှင်မှာဒီနောက်မှာကျွန်တော်တို့ဆက်ပြီးတော့ကျိုးရမယ်ရုန်းကန်ရမယ်ကျွန်တော်တို့ဆက်ပြီးတော့ညီညီလေးညွတ်နဲ့ဆက်လက်တွဲပြီးတော့ဆက်ပြီးတော့ရှေ့ကိုကြည့်တတ်သွားဖို့ကျွန်တော်တို့ကျင့်သင်ရမယ်ဒီလိုလုပ်တဲ့ညမှာကျတော့အများကြီးရဲ့ညီညီချင်းအင်အားကြောင့်မလို့ပတ်ပေါင်းမှုတွေကိုကျော်လာနိုင်ပါပါကျွန်တော်ဒီလူတွေကသင်ရတယ်ဆိုတော့ကျွန်တော်ဘောပါပါတယ်
ကျမတို့ဒီဖွဲ့စည်းပုံအခြေကမပြုတ်မြင်မပြောင်းလဲရေးခဲနေတော့ဘယ်ကိုအမြင့်တွေအောင်လုံးကျမတို့အားလုံးကနေလေးရတယ်စံနမူနာဖြစ်နေထားခဲ့ကြပါတယ်အခုဆက်လို့ရှိလို့ရှိရင်စင်ကာပူမှာတော့ပြီးတော့အလုပ်လုပ်နေတဲ့ကျမတို့နိုင်ငံသူနိုင်ငံသားတွေအများကြီးရှိပါတယ်အဲဒီတော့ကတစ်ဆောင်ပေါ်ကငါးဆယ်ကျော်နှစ်ပြီးဒုက္ခဆင်းမြန်မာနိုင်ငံကိုအားလုံးကနေလေးရတယ်စံနမူနာဖြစ်နေထားခဲ့ကြပါတယ
ဒီလိုကပြည်ရင်းရရရဆိုင်မှာမဟုတ်ဘူးဒါမျိုးလည်းဆိုဒီဖွဲ့ဒီဘဝချေကဥပဒေကိုစိုင်းစားများမချက်ကြပါဘူးဒါကြောင့်မလို့ပါတယ်အဲ့တော့ဒီလိုအာယုန်သေးတဲ့စကားတွေကြောင့်နားမရောင်ပါစေနဲ့ကိုယ့်ရဲ့အသိဉာဏ်ကိုကိုယ်သုံးပြီးတော့ဤသို့ရဲ့ကိုယ်စားလှယ်အများစုဟာဒီလိုအတွက်အဓိကဖြစ်တဲ့ဖွဲ့စည်းပုံအခြေခံဥပဒေကြောင်းလဲနိုင်ရေးအတွက် ဒီလိုကျွန်တော်တို့ပြောနေတဲ့ဖြစ်ပုံချေတာဥပဒေကိစ္စနဲ့ပတ်သက်လို့မဟုတ်ဘူးဒါနဲ့ကျွန်တော်ကကျွန်တော်တို့ပြောနေတဲ့အထူးသဖြင့်လူငယ်တွေအတွက်ပြောချင်ပါတယ်။ဒီကျွန်တော်တောင်းလို့မှာဆိုလို့ရှိရင်လူငယ်များငွေရေးဆေးဝါးဆွဲတဲ့ကိစ္စငွေရေးဆေးဝါးသုံးဆွဲတဲ့ကိစ္စနဲ့ပတ်သက်လို့အများကြီးစိတ်ပူကြရဖြစ်လာပါတယ်။ပြောကျွန်တောကကျွန်တော်လူငယ်တွေ တောင်းပါရစေကိုယ့်ရဲ့ဘဝကိုပျက်စီးအောင်မလုပ်ပါနဲ့တောင်းပါဆိုလို့ရှိရင်အားလုံးကတမင်းရှိရှိလေးကြောင့်ကြည့်ကြတယ်တမင်းရှိရှိဆိုတာအသက်30နှစ်ဆက်ဆံတဲ့အရွယ်မှာရှမ်းရှမ်းတောက်သူရဲကောင်းဘုရင်တပါးအနေနဲ့လက်ခတ်ပေါ်လာတယ်အသက်30ကျော်လေးမှာတေတေရဲ့ဖြတ်စည်းမှုကြောင့်မလို့ဆုံးသွားသွားတယ်ပြီးတော့ဒီလိုတောင်းပန်လို့မြို့မှာနေတဲ့လူငယ်များဟာကိုယ့်ရဲ့သမိုင်းပြန်ကြည့်ပြ
chen cha ya ga tin ta ma chen ma de da ja mo sa pi lo ma san ja ba de da san ja ya me ki sa ma hoba da ba me le sa lo ta le ni lo swa ba bi so lo chen na cha le ya ba de cha de sa ra ho de da me cha le ya ba de da ja mo lo
ဒီငယ်များကိုဘဝကိုကိုပြီးတော့ကိုပြန်ပြီးတော့ထူထောင်နိုင်အောင်လို့ကြိုးစားကြပါခက်ခဲတဲ့အလုပ်ရှင်တွေကဒီဟာကိုစိန်ခေါ်မှုတစ်ခုအနေနဲ့ရင်ဆိုင်ပြီးတော့ကျော်သွားကြပါဒီငယ်ကအခုဒီဘက်ပြောနေဆိုတော့အဲဆယ်ကျော်သက်တည်းအသက်20ကျော်လေးစဉ်းစားကြည့်ပါအခုခင်မှာဆိုလို့ရှိရင်လူတော်လူအများစုက80ကျော်90လောက်ရှိမြေဆိုင်တဲ့အခြေအနေတွေရှိတယ်ဒါတော့မြေဆိုင်တယ်ဆိုတာဒီဆိုတာဆိုတာကူတာကိုတာကျင်အဟာရစားခြင်းပြည့်စုံလို့ရှိရင်ပေါ့နော်အချိန်လေးသေးလို့ရှိရင်အသက်80 90ကျော်နေနိုင်တာလေကဒါမထူးခြားတော့ဘူးကျွန်တော်လည်းငယ်ငယ်တုန်းကဆိုလို့ရှိရင်အသက်80ကျော်ဒီ80ကျော်လို့ဆိုရင်အော်အသက်ရှည်လာရည်လို့အဲ့လိုပြောရပါလေအခုဆိုရင်တခြားဒီကြောင်သက်တည်နေတဲ့အာစားခြင်းနဲ့ဆိုလို့ရှိရင်နားရည်တွေမှာရှိလိုက်ပါနာရီတွေမှာဆိုလို့ရှိရင်80ကျော်ကို90ကျော်ကိုအကြခဏတွေ့ရပါတယ်။ကျောင်းရင်းတွေတုန်းကဒီလိုမတွေ့ရဘူး။ကျွမ်းရဲ့အဖိုးကဆိုရင်အသက်88နှစ်ကြီးအသက်ရှည်သွားပါတယ်။အဲ့ဒီကကျွမ်းတို့ပေါ့ဝင်းတွေမှာဖခိုးနဲ့ရေယူဆိုလို့နော်၂ရက်ပဲကျန်တော့တယ်။ကျောင်းရမယ်ဆိုရင်ဒီ85နှစ်ကျော်တွေကအစ်တမရှားပါတယ်။ဒါကျွမ်းတို့ဖြစ်ပါအခုဆိုရင်တော့မရှားပါဘူး။တောင်ကမှတောင်မှ85နှစ်ကျော်တွေအများကြီးလို့ကျွမ်းကခံမလို့ရပါတယ်။ဘယ်တော့ဒီလိုခင်ဗျားမှာအသက်ရှည်ရှည်ကြာကြာမှာမှာနဲ့နေနိုင်တဲ့အခွင့်အရေးကိုရနိုင်မဲ့ခင်ဗျားမှာကိုယ့်ရဲ့အင်တာမနှုတ်ငယ်ရဲ့ဘဝတွေကိုမဖြတ်သိလိုက်ပါနဲ့လို့ဒီငယ်တွေရောကျွန်မတောင်းပန်ရည်တခြားလောက်ကြာမဖြစ်လို့ရှိရင် NLD ရဲ့မှာဝင်ပြီးတော့လောက်ကြအဲဒီသားဘယ်လိုဆက်ရလိုက်သားလဲအများကြီးတောင်းတယ်အသားရဲ့ကျွန်တော်စုံလို့ပြောတာပါဘာဖြစ်လို့လဲဆိုတောင်းကူမှာအမျိုးရေးဆေးဝါးပြဿနာတော့ကြီးနေတယ်ဆိုပြီးတော့ကြားရလို့အဲဒါကြောင့်ဘုံတင်လည်းမကြပါဘူးကျွန်တော်တင်နိုင်တာမှဒီပြဿနာရှိတယ်အဲ့ဒါလည်းဒီလိုရှင်မင်းတို့ပြောလို့မရဘူးကျွန်တော်ကြောက်ပြောပြောရှင်ပြီးရင်ရှင်ကမင်းတို့လေမင်းတို့လေမင်းတို့လေအဲ့တော့ແນ່ ຈ້າອະມຸເຊລະຊິຈັດຢູ່ລົງເຊລະແນ່ນາເປີປູເຍຍະດະມີຄົງເລີຍປົກໂຕຊິຍາປະມານເຊື່ອເຊັດລະຢູ່ຊິຍາກູມື້ນີ້ມື້ນີ້ຊິແດ່ແຕ່ແນ່ອ້າຍເຊມາລະລູງແຮງໄປຊິແນ່ເອົາຈາກອູ້ຈັກລະຫາໂອຊົງມາຍໍຊົງມາແມ່ເຊື່ອຍປະນີ້ເຊື່ອຍາອຸປະລີແນ່ປົກມາ4 6 6ຊິຈ້ານແນ່ຢູ່ເຊັດແຊຈ້ານບໍ່ມີການບໍ່ມີການແນ່ເນາະດັ່ງຍານມາຈາກອູ້ປະລີແນ່ကျွန်တော်တို့အနာဂတ်အတွက်လုံဆောင်ရမယ့်ကိစ္စအခုလေးနဲ့ပါဝင်ပြီးတော့လက်မှတ်ချက်ထောက်ခံကြပါလို့ကျွန်တော်အနေနဲ့ကြေညာရပါမယ်ဒီလိုမျိုး